COVID-19 ရောဂါနဲ့ပတ်သက်လို့ရုပ်ရှင်ရုံတွေကိုပိတ်သိမ်းမှုတရားဝင်ညွှန်ကြားလာတာမရှိသေးဘူးလို့ Paradiso Cinema Company ဥက္ကဋ္ဌကပြောပါရယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါရယ်ရှင်ကမ္ဘာတစ်ဝန်းလုံးမှာကံရောဂါအတွင်းဖြစ်ပွားနေတဲ့ COVID-19 ရောဂါကိုကာဝယ်တားဆီးဖို့အတွက်ပြည်ထောင်စုအစိုးရကပွဲလန်းသဘင်တွေလူစုလူဝေးတွေမလုပ်ဖို့ညွှန်ကြားထားပါရယ်အခုလိုအခြေအနေတွေကြောင့်ရုပ်ရှင်ရုံတွေကိုပိတ်ပေးဖို့တရားဝင်ညွှန်ကြားလာခဲ့ရင်ပိတ်ပေးဖို့ရှိပေမဲ့တရားဝင်ညွှန်ကြားလာတာမျိုးတော့မရှိသေးဘူးလို့ပါရာဒီဆိုကုမ္ပဏီဥက္ကဋ္ဌကပြည်မြို့မှာရုပ်ရှင်ဖွင့်ပွဲမှာပြောကြားခဲ့တာပါသူကဒါတွေကတော့ကျွန်တော်တို့ကတ်ပေါ့နော်ကတ်ရောကဟိုတူတူးထားလို့မရတဲ့ကိစ္စတွေပေါ့လေဒါဖြစ်လာတော့လေကုတ္တရတွေဖြစ်တာမဟုတ်အများနဲ့ဖြစ်တာဖြစ်တဲ့အတွက်ဒါတော့ရင်ဆိုင်ရမှာပေါ့ကျွန်တော်တို့ကလည်းအခု၃နှစ်တက်ကာလရှိပြီလေရုပ်ရှင်တွေဆောက်လာကြအခုဒီတစ်ခေါက်ကတော့ကျွန်တော်တို့ကမန္တလေး၃ရုံမကွေးတရုံအွန်လိုင်းတရုံပြည်တရုံပြီးတော့ကြောက်ဆက်တရုံပေါ့ကျွန်တော်9ရုံဖွင့်တာပေါ့ဒီဘက်ကားနဲ့လက်ဖွင့်ကြအဲ့တက်ဆက်တိုင်းမှာအခုရုပ်ရှင်ရုံတို့လူစုလူဝေးနေတဲ့ဒါတွေကနည်းနည်းရှိနေတော့ဟိုကျွန်တော်တို့လည်းဒီမှာဒီလက်ဆေးဓာတ်တွေတెంပရေချာတိုင်းလာတွေတော့လှုပ်ထားပါတယ်ဒါလို့အစိုးရကနေပြီးတော့ဟိုပေါ့ဟိုတိတိကျကျရုပ်ရှင်တွေပိတ်ဆိုညွန်ကြလာရင်တော့ကျွန်တော်ပိတ်ရမှာပါအခုလက်လုံးမှာတော့ရုပ်ရှင်သားကြည့်တဲ့ပရိသတ်တွေကိုလက်ဆေးဓာတ်တွေအပူချိန်တိုင်းဓာတ်တွေကိုဆောင်ရွက်နေတယ်လို့ပြောပါတယ်ဒီခုတတိအစိုးရညွန်ကြချက်မရောက်ရောက်ရင်ရောက်တာနဲ့ပိတ်ပါကျွန်တော်တို့ကလည်းဒါပေမဲ့မရောက်ခင်မှာလည်းကျွန်တော်တို့ဘက်ကပြင်ဆင်စရာရှိတဲ့လူတွေကိုအပြားတိုင်းတာတွေရောအပူချိန်တိုင်းတာပေါ့ sorry အပူချိန်တိုင်းတာတွေရောလက်ဆေးတာတွေရောကျွန်တော်တို့ဒီကလုတ်ပေးရမှာရုံရက်တောင်ဒါလုတ်လက်လုတ်နေပါသို့တော့နိုင်ငံတော်ဆင်းရနေပြီးတော့ဒါရက်တော့မပြနဲ့ဆိုမပြနဲ့လို့ပြောတဲ့အချိန်မှာရက်မှာတန်းရက်မှာဒါကနိုင်ငံတော်တနိုင်ငံလုံးဖြစ်ရမယ့်ကိစ္စဆိုတော့ဒါမှခုတည်းကဘာညွန်ကြားချက်မှမလာသေးဘူးမြန်မာနိုင်ငံမှာကိုရိုနာ COVID-19 ရောဂါဖြစ်ပွားမှုအခြေအနေနဲ့ပတ်သက်ပြီးကောလာဟာတာတွေကိုသတင်းမှားတွေကိုမယုံကြည်ဖို့နဲ့သတင်းမှားဖြန့်ဝေနေသူတွေကိုအရေးယူသွားမယ်လို့ပြည်ထောင်စုအစိုးရကသတင်းထုတ်ပြန်ထားပါတယ်ဒီမြို့မှာပါရာဒီဆိုကုမ္ပဏီရဲ့ရုပ်ရှင်ဖွင့်ပွဲကိုမတ်လ14ရက်နေ့ကပြုလုပ်ခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ